Our Man ဟာ Stargate series မှာနောက်ဆုံးပါဝင်ထားဖြစ်ပြီး Hero fan တွေမသိသေးတဲ့အချက်တွေလည်းရှိနေပါတယ်။ Our Man ကို Stargate နဲ့တပူးပူးတွဲတွဲတွေ့ရတတ်ပြီးတော့ကျွန်တော်က Our Man ရဲ့အကြောင်းအရာတချို့ကိုစူးစီးတင်ဆက်ပေးသွားမှာပါ။ Channel လေးကို Subscribe မလုပ်သေးဘူးဆိုရင် Subscribe လုပ်ပြီးနောက်ထပ် video များစွာကိုခံစားကြည့်ရှုနိုင်ပါ့မယ်ခင်ဗျာ။ Intro လေးပြီးသွားရင်အစီအစဉ်လေးကိုစလိုက်ရအောင်ပါ။ Justice Society နဲ့ဆက်ဆက်နေတဲ့တခြား Hero တွေလိုပဲ Our Man ကရှေ့ကျတဲ့ Hero တစ်ယောက်ပဲဖြစ်ပါတယ်။ Our Man ရဲ့မူရင်း Red Style ကို1949ခုနှစ်ကထွက်တဲ့ Avenger Comic 48မှာစတင်တွေးခဲ့ရပါတယ်။ဘာနက်ဘယ်လီကဖန်တီးခဲ့တဲ့ဒီဇက်ကောင်ဟာရုပ်ပြစာအုပ်တွေရဲ့ကဏ္ဍဝင်ခေတ်မှာအဓိကအခန်းကဏ္ဍကနေရှိနေခဲ့ပါတယ်။နောက်ပိုင်းမှာတခြား hero တွေရဲ့ comic တွေ animation တွေမှာရံဖန်ရံကပေါ်ထွက်လာတတ်ပြီးတော့နာမည်ကြီး hero များစုနဲ့ရှင်တော့လူသိနေသလိုလူကြိုက်လည်းနည်းနေပါသေးတယ်။ Red Styler က New York မြို့မှာနေထိုင်တဲ့ chemistry နဲ့ biochemistry တွေကိုစိတ်ဝင်စားတဲ့လူငယ်ဓာတုပေဒါပညာရှင်ဖြစ်ပါတယ်။တခွဲမှုတွေကိုတော့တင်းငယ်တဲ့စွန့်စားမှုတွေလို့သူကခံယူထားပါတယ်။ဓာတုပေဒါကုမ္ပဏီတစ်ခုရဲ့ဟော်မုန်းတွေလိလဆန်းတက်တဲ့ဌာနခွဲတစ်ခုမှာအလုပ်လုပ်ပါတယ်။အဲဒီလိုလိလရင်းနဲ့ဟော်မုန်းတွေထဲမှာလူတွေကိုတံမာစေနိုင်တယ်၊အလင်းလိုလှည့်မြန်စေတယ်၊အဲဒီလိုစွမ်းအင်တွေတွေ့သွားတယ်။ဒါပေမဲ့စွမ်းအင်တွေကတဏှာရီပဲအသုံးပြုလို့ရတာပါ။အန်ဟောဘယ်ကောင်းတဲ့ဆေးကိုတခွဲခန်းထဲမှာတီထွင်ပြီးတဲနာရီတစ်ခုထဲကိုထည့်ခဲ့တယ်။တဲနာရီကိုဝက်လိုက်ချိန်မှာတော့ Red Styler ကစူပါဟီးရိုးဖြစ်ကိုကူးပြောင်းသွားတယ်။တဲနာရီကိုလေဘင်းမှာဆွဲကျုပ်လို့ဆွဲထားတယ်။တဲနာရီကတဏှာရီထိတဲတွေကျနေမှာဖြစ်ပြီးတော့အဲဒီအချိန်တွေမှာပါဝါတွေအသုံးပြုလို့ရမှာပါ။အဝမန်ရဲ့အဓိကစွမ်းရည်ကတော့တံမာရာပဲဖြစ်ပါတယ်။မပြတ်နိုင်ပေမဲ့လူစိုးတွေကိုကင်ပေါက်တဲ့အခါအမြင်ကြီးကိုခုံပြီးကင်ပေါက်လို့ရတယ်။တံမာရယ်ဆိုပေမဲ့စူပါမန်လောက်တံမာရာမျိုးလည်းမဟုတ်ပါဘူး။လူတွေကသူ့အကူအညီကိုလိုအပ်တဲ့ဆိုရင်ဆက်သွယ်လို့ရအောင်မက်ထရိုပိုလီတန်သတင်းစာထဲမှာလိမ့်စာနဲ့ကြေညာကိုထည့်ခဲ့ပါတယ်။ Red Styler ကထက်မြက်ပြီးညံကောင်းသလိုစိတ်နှလုံးကောင်းလည်းရှိတဲ့ဇက်ကောင်မှာ Justice Society မှာလည်းမကပဲ Freedom Fighter ဖွဲ့မှာပါဝင်ပြီးရာဇဝတ်မှုတွေကိုနှိမ်နင်းခဲ့ပါတယ်။အဝမန်ဖြစ်ရတာပေါ် Red ကဆွဲလမ်းမှုကြီးဖြစ်လာပြီးတားဖြစ်သူ Rick ကိုဂူးမဆိုင်နိုင်တဲ့မျိုးကြီးဖြစ်လာတယ်။အချိန်နဲ့ကြာလာတဲ့အခါမှာတော့သူတို့နယ်ဆက်ဆံရေးကစိန်ကာဗီတင်းမာမှုတွေရှိလာပါတယ်။အချိန်တိုင်းတာတခုတည်းအာဝါမန်နဲ့တခြား GSA အဖွဲ့ဝင်တွေကပျောက်ဆုံးသွားတယ်။ဟီးရိုးအနေနဲ့ထပ်ပေါ်မလာတော့တာကိုပြောတာပါ။ခရစ်စ်ရောအင်ဖိုင်နက်အက်အီဗန်တိုင်းအာဝါမန်ကသူ့သား Rick Tyler ကိုအာဝါမန်လိုစိတ်တက်မျိုးရရှိအောင်ဆုံးမလမ်းညွန်ခဲ့ပါတယ်။နှစ်တွေတန်ကြာတဲ့နောက်မှာတော့အာဝါမန်နဲ့ GSA တစ်ဖွဲ့လုံးကစူပါဟီးရိုးအနေနဲ့ပြန်လည်ပေါ်ထွက်လာခဲ့ပါတယ်။အာဝါမန်ဖြစ်နေတဲ့မက်ဒရူးတိုင်လာက Red Tyler ကိုကယ်တင်ခဲ့ပြီးသူ့သား Rick Tyler နဲ့ပြန်လည်ဆုံတွေ့နိုင်အောင်ကူညီပေးခဲ့တယ်။အဲ့ချိန်ကစလို့ Red Styler က DC Comics တွေကနေပျောက်ကွယ်သွားခဲ့ပြန်ပါတယ်။ Chris on Infinite Earth Event B မှာသူ့ရဲ့အဖေတားနေခဲ့တဲ့တိုင်အောင် Red Styler ကတဲနာရီကိုဝစ်ပြီး Our Man ဖြစ်နေထိုင်ခဲ့ပါတယ်။ Rick ကိုတည်ဆုံးစီမံပုံရိပ်လူမျိုးတွေပြသခဲ့ပြီး Our Man ဖြစ် Red Styler ကို Universe ထဲမှာထားခဲ့ခြင်းနေပုံမှာ Rick ကတချို့နေရာတွေမှာသူ့ဖခင်ထက်ပိုပြီးအစွမ်းထက်ကြောင့်ပြသခဲ့ပြီးနောက်ပိုင်းမှာလည်းပိုကျန်းလာခဲ့ပါတယ်။ Our Man ဖြစ်ခံယူပြီးနောက် Rick ကသူ့မှာသွေးကင်ဆာရှိကြောင်းတွေးခဲ့ရတယ်။တတိယအဝါမန်ဖြစ်တဲ့မက်ဒရူးတိုင်လာကလည်း Rick ကိုစေကုပေးခဲ့တယ်။တချို့ကအဝါမန်ဆက်ကောင်နဲ့မရင်းနှီးပြမဲ့လေသူ့မိန်းမဖြစ်တဲ့ Jesse ချိန်မာကိုတော့အနည်းဆုံးအနေနဲ့ကြားဘူးကြပါတယ်။ Jesse Quinn နဲ့ Liberty Valley လို့လည်းခေါ်တဲ့သူမဟာ Flash လိုမျိုးနာမည်ကြီး hero တွေနဲ့အလုပ်တွဲလုပ်ဖူးတာကြောင့်လူကြိုက်တာအနည်းငယ်ခံရပါတယ်။အဝါမန်နှစ်ယောက်ရှိနေတာကိုအားမရသေးပဲတတိယ version ကိုလည်းထပ်ပြီးမိတ်ဆက်ခဲ့ပါတယ်။ရှေ့မှာလည်းပြောပြခဲ့ဘူးပါတယ်။ဟုတ်ပါတယ်မက်ဒရူးတိုင်လာပါ။သူကဝေးကွာလွန်းတဲ့အနာဂတ်ကလာတဲ့ Red Styler ရဲ့ပုံသူစိတ်ယုတ်ဖြစ်ပါတယ်။Red Styler ရဲ့ DNA အတိုင်းပြုလုပ်ထားတာအပြင်စက်ရုပ်လည်းဖြစ်နေရကြောင်း Our Man version နေထဲမှာအကျဉ်းဆုံး version လို့ဆိုလို့ရပါတယ်။ Our Man ဟာ Stargate series ရုပ်ပြ TV show တွေနဲ့တခြား media တွေမှာပေါ်ထွက်ခဲ့ပြီးဖြစ်ပါတယ်။ Rick နဲ့ Red နှစ်ဦးလုံးဟာ Justice League Unlimited နဲ့ Batman Brave and the Bold cartoon တွေမှာပါဝင်ခဲ့ပါတယ်။ CW ရဲ့ DC Legends of Tomorrow action series မှာလည်း Red Styler ကပါဝင်ခဲ့ပါတယ်။ဟုတ်ကဲ့ပါနောက်ထပ် video မှာလည်း cartoon တွေ super hero တွေအကြောင်းကိုစိတ်ဝင်စားဖို့တင်ဆက်ပေးသွားမှာဖြစ်ပါတယ်။channel လေးကို subscribe လုပ်သေးလို့ဆိုရင် subscribe လုပ်သွားပြီးနောက်ထပ်ဗီဒီယိုတွေကိုခံစားကြည့်ရှုနိုင်ပါတယ်။နောက်ထောင်ပေးခဲ့ကြတဲ့အတွက်ကျေးဇူးတင်ပါတယ်ခင်ဗျာ။